ငါတို့ညောင်းနေဝင်ချိန်ကိုမင်းစောင့်ရမနေပါနဲ့ရှင်တဲ့ကတဲ့နာမဲကိုအရှင်ရှောက်အောင်နေတာပဲငါမရှိတဲ့နေရတွေ့ဆုံမင်းဘလောက်ပြောနေပါလဲညဆိုရင်မင်းနဲ့မခွဲရဲအကြောက်တော့သိမှာပဲမင်းရင်ကချစ်တဲ့ဆိုတဲ့ကိုကိုချောင်းချက်ဟာအဲ့ချိန်ကနေကလွယ်လို့အပေါ်လို့မကြိုက်တတ်တာဖုန်းချတဲ့စကားရင်ပြီးတော့ငိုရိုရှိုက်တက်လာနေပြောသလိုငါကနွားပေါ်နေကောင်းလို့တော့ဘိုးလို့မကြိုက်တတ်တာမင်းကတော့တွေးလိုက်သေးတယ်ဘာလန်တဲ့ကတူတူဖရိုက်ပါမှာငါမင်းတော့သူ့ကိုနေကချူချက်အထီးကိုကိုကိုလိုက်တက်ပါရွယ်ဆောင်ပြီးပြောနေတာမြဟုတ်ပါတယ်ချောင်းချက်ဆိုတာနေအတွက်တော့မကြိုးစိုးထိုက်တဲ့ငါနေအတွက်ပဲငါနွားဖြစ်ဖို့ချိုးကိုစိုက်ခဲ့တာနောက်ဆုံးတော့ငါရခဲ့တဲ့ဂုံဘုတ်ခုကဟိုးလို့စိုက်တယ်လားချစ်တာကိုအားနဲ့ထင်လဲအလွယ်တကူပဲပြစ်ခွာလို့ရမယ်မထင်နဲ့နေချာလို့ငါနဲ့မမြင်လဲချစ်ကဘာကိုစစ်တရားနဲ့နှစ်မပါပဲဘာနဲ့ရှင်မလဲဘာနဲ့ရှင်မလဲကြာကြာဝခါမှန်သိတယ်သိခါမဲ့ဒီအစိတ်ပင်တကုံကဘာများမနဲ့မိတယ်လဲအရာရာမအာနော်ချီခဲ့ဒီပြောသလိုဂီတာကရဲ့တကယ်နှိမ့်နာမှုဟစ်ဟော့ကုံနဲ့တကယ်စိတ်နာလို့လမ်းပေးရောက်တဲ့ရှင်တို့တွေကိုတွေ့အိမ်မှာထုတ်ကြာကြာဝခါမှန်သိတယ်သိခါမဲ့ဒီအစိတ်ပင်တကုံကဘာများမနဲ့မိတယ်လဲအရာရာမအာနော်ချီခဲ့ဒီပြောသလိုဂီတာကရဲ့တကယ်နှိမ့်နာမှုဟစ်ဟော့ကုံနဲ့တကယ်စိတ်နာလို့လမ်းပေးရောက်တဲ့စိတ်တွေကိုလည်းတွေ့အိမ်မှာထုတ်ကဖြစ်ကကြမ်းချိုနာမြေမျိုးတဲ့ထင်ကြီးပြီတကားဝလမ်းစုံမှာသိလို့တဲ့အရှင်လိုက်ရှာရေးရှင်မဟိုင်းနေပြီချေတို့တဲ့ကုန်ပြောတဲ့သွားလောက်ပြီးမလွယ်တဲ့မိမလို့ပုံပြောတဲ့ခါထောက်ပြီးတကယ်ပဲထိမရလို့ကုန်တော့မဲ့အခြားနေရောက်စီပလဲတကယ်ရင်သွားလို့ဓာတ်တွေကနေတော့ငါရဲ့ယူသွခဲ့တဲ့အချက်သဘောတွေအပေါင်းတင်းနဲ့အမြင်ကတ်တဲ့ရှုံးခဲ့တဲ့များအပြစ်ပြောမစေထပ်ပြီးလည်းမမြင်ချင်တော့ဘူးနေဆက်တဲ့ဖုန်းတွေက miss call တွေကိုရင်ကလက်တွဲလို့သလန်းချင်းလမ်းလာတဲ့ငါတို့ညောက်ပန်းခင်းလမ်းမှာလဲသူကမှပြုမဆိုင်မနှခမ်းချင်းနန်းတာမြဲအတွေ့တွေနေစီကိုပဲလွှမ်းရင်အလားကွာခဲ့ဘွားတွေကရမကွာပဲပတ်စံနာမခမ်းစွာနဲ့ဘာကြောင့်များဟိုအကောင်ကိုချွေနေရတာလဲနောက်ဆိုရင်နေတို့နှစ်ယောက်ငါနေတဲ့ဘိုးနဲ့ကိုချစ်ရမှာနဲ့ဒီမှာပတ်စံတာပဲတည်တယ် What God is love မှာသွားနဲ့ဆက်ဆက်မှာလဲတည်တယ်မှန်မတက်တဲ့နေ့အကောင်ကငါတည်တဲ့ဖနက်တရားသာပဲရှိတယ်ကြာကြာဝခါမှန်တည်တယ်သိခါမဲ့ဒီအစိတ်ပင်တကုံကဘာများမနဲ့မိတယ်လဲအရာရာမအာနော်ချီခဲ့ဒီပြောသလိုဂီတာကရဲ့တကယ်နှိမ့်နာမှု Hip Hop ကုန်းနဲ့တကယ်စိတ်နာလို့လမ်းမေးရောက်တဲ့ရှင်တို့တွေကိုတွေ့အိမ်မှာထုတ်ကြာကြာဝခါမှန်တည်တယ်သိခါမဲ့ဒီအစိတ်ပင်တကုံကဘာများမနဲ့မိတယ်လဲအရာရာမအာနော်ချီခဲ့ဒီပြောသလိုဂီတာကရဲ့တကယ်နှိမ့်နာမှု Hip Hop ကုန်းနဲ့တကယ်စိတ်နာလို့လမ်းမေးရောက်တဲ့စိတ်တွေကိုလည်းတွေ့အိမ်မှာထုတ် Monday to Friday တဲ့တရက်လောက်များတွေ့ခွင့်တောင်းရင်နှခမ်းလေးစုချိုက်ပလေးတဲ့သူ့အကြိုက်ကိုအရင်ကောင်တော့များမချွမ်းသေးဘူးနိုင်သေးတယ် Sunday ကျဖုန်းဆက်တော့အပြင်းမထွက်ဘူးအဖေနေမကောင်းလို့တဲ့နေကြတဲ့နေကုန်ပြောက်ညနေကျနေတဲ့စောင်းတော့ဖုန်းပြောတာချေတွေးညောင်းလို့တဲ့အဖေနေမကောင်းတာနဲ့ချေတွေးညောင်းတာနဲ့မသက်ဆိုင်မှုထင်တာပါပဲအမှန်အတိုင်းကိုဝေခံတော့အသေးအချေကောင်းမမှန်နဲ့ကြောင်းနာပြန်အိမ်လိုက်ဖို့တဲ့အထင်သာပြစ်ပြေးပြီပေါ့ငါတကောလုံးတိတ်တိုက်လို့ပဲပေါ်ပါခဲ့ဘူးတဲ့ဒါပေမဲ့ကားပေါ်ကအစ်စကားတွေရှင်းသိနိုင်လိုက်တယ်လို့နဲ့လျှော်သွားခဲ့ဘူးတဲ့ငါဘဝမှာနေ့ပြင်နောက်ထပ်ဘယ်တော့ငါများပြောထားခဲ့ဘူးတဲ့ငါရှေ့မှာနောက်ကြောက်ကြွဲပြီးငါအချစ်ကိုနဲ့စော်ကားခဲ့ဘူးတဲ့ဒီစကားတွေငါရှေ့မှာထဲမှာစိုက်နေစုရင်းတာစဉ်းစားပဲမဖြစ်ဘူးတဲ့ဒီသေးတွင်ကိုတိုက်ပစ်ခုရင်းငါနေမှာငါကအနိုင်ယူသွားတဲ့တိုက်စစ်မှုအစစ်ပါကြာကြာဝခါမှန်တည်တယ်သိခါမဲ့ဒီအစိတ်ပင်တကုံကဘာများမနဲ့မိတယ်လဲအရာရာမအာနော်ချီခဲ့ဒီပြောသလိုဂီတာကရဲ့တကယ်နှိမ့်နာမှုဟစ်ဟော့ကုန်းနဲ့တကယ်စိတ်နာလို့လမ်းမေးရောက်တဲ့ရှင်တို့တွေကိုတွေ့အိမ်မှာထုတ်ကြာကြာဝခါမှန်တည်တယ်သိခါမဲ့ဒီအစိတ်ပင်တကုံကဘာများမနဲ့မိတယ်လဲအရာရာမအာနော်ချီခဲ့ဒီပြောသလိုဂီတာကရဲ့တကယ်နှိမ့်နာမှုဟစ်ဟော့ကုန်းနဲ့တကယ်စိတ်နာလို့လမ်းမေးရောက်တဲ့စိတ်တွေကိုလည်းတွေ့အိမ်မှာထုတ်ကိုသားပါဟာ